အားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်။အခုတစ်ခါကျွန်တော်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တင်ပထမဦးဆုံးစဉ်းစားမိလိုက်တဲ့စကားလုံးဟာတင်ဘယ်လိုလူလဲဆိုတာကိုပြောပြလိုက်မယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။တင်သွေးလိုက်မိတဲ့ပထမဆုံးစကားလုံးဟာတင်ရဲ့စိတ်မှာလွမ်းမိုးမှုအချီဆုံးစကားလုံးတစ်လုံးပဲဖြစ်ပါတယ်။ဒီစကားလုံးနဲ့တင်ရဲ့ဇေယျတွေတင်ရဲ့စိတ်နေစိတ်ထားတွေဘယ်လိုတွေဆက်ဆက်နေလဲဆိုတာကိုအခုဗီဒီယိုလေးမှာပြောပြပေးသွားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီအစီအစဉ်မှာပါဝင်ဖို့အခုပုံလေးကိုမြင်မြင်ချင်းမှာတင်စိတ်ထဲမှာဘယ်စကားလုံးကိုအရင်ဦးဆုံးစဉ်းစားမိတယ်လဲဆိုတာကိုမှတ်သားထားပါနော်။ကိုစဉ်းစားမိလိုက်တဲ့စကားလုံးကကိုယ့်ရဲ့အကြောင်းကိုဘယ်လိုတွေပြောသွားတယ်လဲဆိုတာကိုအခုဗီဒီယိုလေးမှာဆက်လက်ပြီးတော့ပြောပြပေးသွားပါမယ်။ဟုတ်ကဲ့ပါဒီအကြောင်းအရာလေးမတင်ဆက်မီမှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ထားပြီးဘေးကခေါင်းလောင်းလေးကိုပါနှိပ်ထားပေးခဲ့ပါနော်ဒါဆိုရင်ကျွန်တော်တို့အစီအစဉ်စလိုက်ကြအောင်ပါတကယ်လို့များတင့်အနေနဲ့တင်သွေးလိုက်မိတဲ့ပထမဆုံးစာလုံးဟာ Lover ဆိုတဲ့စကားလုံးဖြစ်ခဲ့ရင်တင်ဟာပျော်ပျော်နေတတ်တဲ့သူတစ်ယောက်ပဲဖြစ်ပါတယ် Lover ဆိုတဲ့စကားလုံးကိုအရင်ဦးဆုံးမြင်တယ်ဆိုရင်တော့တင်ဟာအနည်းအထိုင်ပွင့်လင်းရဲရင်တူတယောက်ဖြစ်ပါတယ်။စကားပြောကောင်းသလိုစကားအလွန်များတဲ့သူတယောက်လည်းဖြစ်ပါတယ်။အပျော်ပါမက်မောသူတယောက်လည်းဖြစ်ပါတယ်။ဘဝဆိုတာပျော်ပျော်နေတည်ခဲလို့သတ်မှတ်ထားသူတယောက်ပဲဖြစ်ပါတယ်။လူစာတကယ်လို့များတင်သွေးလိုက်မိတဲ့ပထမဦးဆုံးစကားလုံးကလူစာဆိုတဲ့စကားလုံးဖြစ်ခဲ့မယ်ဆိုရင်တော့တင်ဟာရိုးဖြောက်သူတယောက်ပဲဖြစ်ပါတယ်။လူစာဆိုတဲ့စကားလုံးကိုအရင်ဆုံးစဉ်းစားမိတယ်ဆိုရင်တော့တင်ဟာလိန်ညာပြောဆိုရတာကိုမကြိုက်တဲ့သူတယောက်ပါလိန်ညာပြောပြီးအပြစ်လွတ်ဖို့နဲ့မလိန်မညာပဲအပြစ်တင်ခံရမယ်ဆိုရင်တော့တင်ကမလိန်မညာရမယ့်လမ်းကိုရွေးမဲ့သူမျိုးပါဒါပေမဲ့လည်းတခါတလေမှမှုတားမပါလင်ကာမလျှောဆိုသလိုစကားပြောတဲ့နေရာမှာပါနတ်တင်တာကိုတတိပြုတင်ပါတယ်တကယ်လို့များတင်သွေးလိုက်မိတဲ့ပတ္တမဦးဆုံးစကားလုံးကလိုဝါဆိုရင်တော့တင်ဟာခေါင်းဆောင်စိတ်ရှိတဲ့သူပဲဖြစ်ပါတယ်လိုဝါဆိုတဲ့စကားလုံးကိုအရင်စဉ်းစားမိတယ်ဆိုရင်တော့တင်ကကိစ္စအတော်များများကိစ္စအတော်များများမှာခေါင်းဆောင်လို့စိတ်များပြီးတော့ဦးဆောင်လို့သူတယောက်ဖြစ်ပါလိမ့်မယ်တငယ်ချင်းမိတ်ဆွေတွေနဲ့စကားဝိုင်းတွေမှာဆိုရင်လည်းဦးဆောင်တဲ့သူအကြံဉာဏ်တွေပေးတတ်သူဖြစ်ပြီးမိတ်ဆွေတွေရဲ့အားကိုးမှုကိုရရှိထားသူလည်းဖြစ်ပါတယ်တကယ်လို့များတင်သွေးလိုက်မိတဲ့ပထမဦးဆုံးစကားလုံးကလုံနာဆိုတဲ့စကားလုံးဖြစ်ခဲ့မယ်ဆိုရင်တော့တင်ကအသွေးသမားပဲဖြစ်ပါတယ်။တင်ဟာကိုယ်ပိုင်အချိန်အများစုကိုအသွေးနေရှဲ့ရင်းနဲ့ပဲဖြတ်တန်းနေသူတယောက်ဖြစ်ပါတယ်။တင်စိတ်ထဲမှာတခြားသူတွေနဲ့မတူတဲ့အသွေးတွေအမြင်တွေရှိနေရင်ထူးထူးဆန်းဆန်းမွေးခွန်းတွေလည်းရှိနေတတ်ပါသေးတယ်။နောက်ပြီးစိတ်ကူးစိတ်တန်းကောင်းတဲ့လူတယောက်လည်းဖြစ်ပါတယ်။ဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့တင်ပထမဦးဆုံးစဉ်းစားမိတဲ့စကားလုံးကတင်ဘယ်လိုလူလဲဆိုတာကိုပြောပြပေးသွားမယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်